Hello, my name is Ozark channel. I'm Joseph Ware. Today, the reaction to Myal Kyaw Swar. Today, the local artist, today, Khaing Myal Kyaw Swar, the Korean, Twitter, the and sleep so even now, today, just the change the pop today. Ozark today, reaction today, look mama. So, today, the cool, my local man, today, the cool, beautiful, now, today, the local artist, today, go try the local artist, but do web TV. So, today, the change you, today, the get try the. ตรุတို့တကယ်ကြိုက်တယ်ตรุတို့တကယ်စပုတ်ပေးခြင်းလဲဆိုရင်ตรุအဓိကတင်ထားတဲ့ main platform တွေအရသွားပြီးတော့နားထောင်ပေးပါဥမာ YouTube တို့မဟုတ် Apple Music တို့မဟုတ် Spotify အားသာအခြားตรุတင်တဲ့ဒီ main platform တွေตรุရဲ့တကယ် official platform တွေမှာသွားနားထောင်ပြီးတော့ကျွန်တော်တကယ်အနေပြီးတော့မေတ္တာရက်ခံပါတယ်โอเค let's go ကိုကြိုက်တဲ့ဒီလိုကဲအားစစ်တွေကိုကိုကြိုက်တဲ့ဒီဆိုဆိုနီးတွေဖလိုးတွေသူစာသားအထားအတူတွေကဟိုကျွန်တော်လုံးဝကြိုက်တာပဲပြီးတော့သူကမန္တလေးသားတကယ်တကယ်ကောင်းတဲ့အာတစ်တစ်ယောက်ချုပ်ရိုက်ပြီး A Someone swear a shy good tea, me no DJ no Lilo G. Motherfucker, life on the street. The game, my dear, the chicken. Okay.
ကျွန်တော်ဒီတခြင်းကိုကျွန်တော်ရေတင်ပေးရရင်ကျွန်တော်အကြိုက်ဆုံးတခြင်းဖြစ်တဲ့အတွက်10 rating ပါ okay see you next video next video မလုပ်ခင်မှာကျွန်တော်နောက်ဆုံးတစ်ခုထပ်ပြောပါမယ်ကိုကြိုက်တဲ့လူကဲ artist တွေကိုကြိုက်တယ်လို့နားထောင်ရပါတယ်သူတို့ရဲ့ main streaming platform တွေဖြစ်တဲ့နေရာတွေမှာသွားပြီးတော့နားထောင်ပြီးပါဩပြီးတော့ဒီ unsleep event က ဒီခမ်းမြောကျော်စွာရဲ့ Facebook page မှာသူဆိုတဲ့ဒီ lyrics တွေကိုတင်တာရှိပါတယ်အဲ့ဒီတခြင်းတွေကိုဖတ်ချင်ရင်လည်းအမှသွားပြီးဖတ်လို့ရပါတယ်နားထောင်မယ်ဆိုလည်းသူ့ရဲ့ဒီ streaming platform တွေဖြစ်တဲ့ main platform တွေမှာသွားပြီးတော့နားထောင်ပြီးပါ okay see you next video